ထို့တစ်ခါကဒီ Nivea နဲ့ foundation နဲ့တွဲလေးတော့သဘောကျလို့ပေါ့နော်ထပ်လေးပြမယ်အခုက sun cream လေးမယ်ပေါ့နော်ဒါပြီးရင်တော့ primer လေးလိမ့်ပါမယ် makeup သားလေးပို့ဆင်ပြေပြီးတော့ခံအောင်လို့ပေါ့နော်primer လေးလိမ့်လိုက်ပါတယ်ဟိုတစ်ခေါက်ကအဲ့ video မှာပေါ့နော်ချိုးကပြောကြတာဟိုအမလင်းပြတာကတဲ့ဖြူဖြူကြွကြွလေးနဲ့လှတယ်တဲ့အမလင်းပြထားကြတော့မဲပြနေရပဲအဲ့လိုလာပြီးတော့ comment မှန်တာရှိတယ်ပေါ့နော်တယောက်နဲ့တယောက်အသားရည်မတူကြလေနော်အမညိုရယ်လीနော်အဲ့တော့ဟိုမလို့တော့ဘလို့ဖြူပြီးတော့ကြွေရုပ်တော့ပေါက်နေပါမလဲပေါ့နော်ဒါပေမဲ့ဒီနေ့ကအပြင်သွားစရာရှိတယ်ဆိုတော့ foundation ကိုနည်းနည်းလေးပုံများလိုက်တယ်ပပလေးမဟုတ်ပဲနဲ့ပေါ့နော် foundation လေးနည်းနည်းပုံများလိုက်တယ်အဲ့တော့ Nivea လေးနဲ့တွဲလိမ့်လိုက်တော့ glow look လေးဖြစ်တာပေါ့နော်အဲ့လိုလေးဖြစ်ချုံလိမ့်လိုက်တယ် level လေးလည်းလိမ့်တယ်အဲ့လိုလိမ့်ပြရနဲ့ဒီ push လေးနဲ့ပို့လိုက်တယ်ပေါ့ခုနော် level လေးရပါလိမ့်အကုန်လုံးချို့ရပြောကြတာလိမ့်လို့ရှိရင်မျက်နှာကြီးပူသွားတယ်လို့ပြောကြတယ်ဘက်ကတော့မနဲ့ပဲလင်းလေးညပဲလင်းလေး foundation နဲ့တွဲလေးနဲ့မပူဘူးပေါ့နော်ဘက်ကနေခုဒီတဲ့နေရာမှာလည်းရာသီဥတုကမအေးဘူးပူတာပဲဒါပေမဲ့အသားကြီးပဲကွာလာလားဒါမှမဟုတ်ဒီ Nivea မလိမ့်ခင်မှာလိမ့်တဲ့ skin care တွေပဲကွာသွားတာလားတော့မသိဘူးပေါ့နော်ဘက်ကလိမ့်တာတော့လုံးဝမပူဘူးအရင်ဆင်ပြေဆက်ဖြင်းဖြင်းလည်းမဖြစ်ဘူးပေါ့နော်glow ရယ်ပေါ့နော် glow တာနဲ့အစီပြန်တာလည်းမတူဘူးပေါ့နော်အချို့အဲ့ဒါ comment မှာလည်းမဲ့နေကြလို့ပေါ့နော်နဲ့ glow ပြီးတော့လှပါတယ်လို့ခွာပို့ပြီးတော့တိတ်တိတ်လေးဖြစ်သွားအောင်ပေါင်တာလေးမယ်မလိမ့်ခင်ဒါလေးရှူလိုက်အောင်မယ်လက်ဆန်းဝရကောအရင် glow နေရာကြီးမကြိုက်ဘူးလို့ထင်နေဆိုရင်ဒါမှမဟုတ်တိတ်လေးကြိုက်တယ်ဆိုရင်ပေါင်တာလေးကိုအပေါ်ကနေပပလေးထပ်ပုတ်ပေးလိုက်ပေါ့နော်ဟိုတစ်ခေါက်ပြင်ပြရတဲ့မတွေ့ပုံစံနည်းနည်းလေးထပ်လုပ်ကြည့်တာပေါ့ကွယ်โอเคမြေခုံးဝင်လေးဆွဲမယ်ပြေဆွဲညာဆွဲပေါ့ဘာညာပေါ့အိုင်လိုင်နာဆွဲမယ်ပေါ့နော်အိုင်လိုင်နာလေးဆွဲတိတ်မဆွဲတတ်ဘူးဆွဲလိုက်တိုင်းလည်းဘယ်နဲ့ညာလဲတိတ်မညီဘူးဒီခေါက်ကလေးနီးလက်အသေးလေးတွေးလို့ဆွဲထားတယ်တစ်ခါလေးဆွဲလိုက်ရင်နှစ်ဖက်လုံးညီပြီးရလှနေချင်းချင်းခါကြမညီဘူးခုလည်းဆွဲထားလို့လာမယ်ခေပြီးဝိုင်ပဲညာမညီအော်စိတ်ညစ်နှခမ်းနေတဲ့မှာလေဒီ Blood Rouge ရဲ့ DL19 အယောင်လေးကလေအသားညိုရဲလို့နှခမ်းသားညိုရဲလိုတဲ့ဘက်ကနဲ့လိုရဲအောင်လိုက်တယ်ပေါ့နော်အသားလေးညိုရဲနှခမ်းသားလေးညိုတော့ဒါလေးအရင်လိုက်တယ်ဒါတော့အပေါ်ဆိုကနေ SPF ပါတဲ့ဒီ powder လေးပေါ့နော် colorless အဲ့ဒါလေးကိုနည်းနည်းပုတ်လိုက်ပါတယ်ဒါတာမင်းညဖြစ်ပါတယ်ဒါ final look လေးပါရိုးရိုးလေးနဲ့အသားဖြူကလည်းမပြသွားလည်းမဟုတ်တယ်ရိုးလေးကနည်းနည်းလေး glow ပြီးတော့မှလှနေတာလေးဖြစ်တယ်ပေါ့နော်အားလုံးပဲကျေးဇူးတင်ပါတယ် bye bye